ဒုတိယကမ္ဘာစစ်လူသားမျိုးနွယ်ရဲ့အမှောင်မိုက်ဆုံးကာလတစ်ခုလူတန်း80ကျော်ရဲ့အသက်ကိုနှုတ်ယူပြီးကမ္ဘာကြီးကိုထာဝရပြောင်းလဲစေခဲ့တဲ့ပဋိပက္ခကြီးတစ်ခုဖြစ်ခဲ့ပါတယ်။ဒါပေမဲ့ဒီလိုကြီးမားလာတဲ့ကြေကွဲစရာတွေကြားထဲမှာရှင်းပြလို့မရနိုင်တဲ့ဇာတ်လမ်းတွေလည်းရှိနေခဲ့ပါတယ်။ဒီအထဲမှာဟစ်တလာရဲ့အမှောင်လောကယုံကြည်မှုစစ်ပွဲအတွက်အသုံးချဖို့ကြိုးစားမှုနဲ့တဘာဝလွန်တွေးကြုံမှုတွေချောင်းလန့်မှုဖြစ်ရပ်တွေအကြောင်းမှတ်တမ်းတင်ထားခဲ့တဲ့စစ်ဖက်မှတ်တမ်းတွေဟာသမိုင်းပညာရှင်တွေနဲ့သိပ္ပံပညာရှင်တွေစူးစမ်းလေ့လာသူတွေကိုဆယ်စုနှစ်ပေါင်းများစွာတိုင်အဖြေရှာမရအောင်ဖြစ်စေခဲ့ပါတယ်။ဒီနေ့မှာတော့ကျမတို့ဟာဒုတိယကမ္ဘာစစ်အတွင်းကနာဇီတို့ရဲ့တဘာဝလွန်စွမ်းအားယုံကြည်မှုနဲ့စစ်ပွဲကြီးအတွင်းကထူးခြားပြီးရှင်းပြလို့မရနိုင်သေးတဲ့ဖြစ်ရပ်တွေကိုလေ့လာကြမှာပါ။ဒါကြောင့်အစဉ်သင့်ဖြစ်ရင်စလိုက်ရအောင်။အပိုင်းတစ်နာဇီတို့ရဲ့အမှောင်ဝိညာဉ်လောကနဲ့သက်ဆိုင်တဲ့ကျိန်စာနာဇီပါတီရဲ့အမှောင်လောကဆိုင်ရာစိတ်ဝင်စားမှုဟာမှတ်တမ်းတင်ထားပြီးသားဖြစ်ပေမဲ့အမှောင်ပညာရက်တွေနဲ့ပတ်သက်ခဲ့လို့ဖြစ်ပေါ်လာခဲ့ပုံရတဲ့တဘာဝလွန်အကျိုးဆက်တွေကိုတော့လူသိနေပါတယ်။ကျိန်စာသင့်ရှေးဟောင်းပစ္စည်းတွေကနေတဘာဝလွန်တုံ့ပြန်မှုတွေအထိနာဇီပယောဂအမွေနှစ်တွေဟာစစ်ကြီးပြီးဆုံးပြီးနောက်ပိုင်းအထိရှင်းပြလို့မရတဲ့ဖြစ်စဉ်များစွာကိုခြံထားခဲ့ပါတယ်။ဟိုင်းရီဟင်မလာရဲ့ SS တပ်ဖွဲ့ဟာသူတို့ရဲ့ဘိုးဘွားအမွေနှစ်အဖွဲ့အစည်းဖြစ်တဲ့အနင်နန်းအဖွဲ့ကနေတဆင့်သူတေသနတွေမှာအထူးသဖြင့်ပါဝင်ခဲ့ပါတယ်။သူတို့ဟာဒီဘက်ကိုစူးစမ်းရှာဖွေရေးခရီးတွေထွက်ခဲ့ကြတယ်။မသေးချင်းစွမ်းအားကိုပေးနိုင်မယ်လို့ယုံကြည်တဲ့ပိုလီဂရဲမြင့်မြတ်တဲ့ဖလားတော်ကိုရှာဖွေခဲ့ကြတယ်။ပြီးတော့စစ်ရေးတာစီရဖို့အတွက်တဘာဝလွန်စွမ်းအားတွေကိုအသုံးချဖို့စ조사ခဲ့ကြပါတယ်။လျှို့ဝှက်အဆင့်ကပယ်ဖြတ်ထားတဲ့စာရွက်စာတမ်းတွေနဲ့မျက်မြင်သက်သေတွေရဲ့ပြောကြားချက်တွေအရဒီစမ်းသပ်မှုတွေဟာမမျှော်လင့်ထားတဲ့အကျိုးဆက်တွေမကြာခဏဖြစ်ပေါ်စေခဲ့ပါတယ်။အများဆုံးမှတ်တမ်းတင်ထားတဲ့ဖြစ်ရပ်ကတော့ကားတိုင်တင်ခံရချိန်မှာခရစ်တော်ရဲ့နံဘေးကိုထိုးပေါက်ခဲ့တယ်လို့ဆိုကြတဲ့ဆပ်ဘီရဲ့ Audacity အန်ဂျမာရဲ့လှန်တံနဲ့သက်ဆိုင်ပါတယ်။ဟစ်တလာဟာဒီပစ္စည်းကိုအလွန်ဆွဲလန်းခဲ့ပြီးပိုင်ဆိုင်သူကိုအနိုင်ယူလို့မရတဲ့စွမ်းအားတွေပေးတယ်လို့ယုံကြည်ခဲ့ပါတယ်။1945ခုနှစ်မှာမဟာမိတ်တပ်တွေကလူရင်ဘတ်မြို့မှာဒီလန်ဒန်ကိုသိမ်းဆည်းရမိပြီးနိုင်ရီပိုင်းအတွင်းမှာပဲဟစ်တလာဟာကိုအဆုံးစီရင်ခဲ့ပါတယ်။ဒါပေမဲ့ဇလန်းကဒီမှာမပြီးသေးပါဘူး။ဒီလန်ဒန်ကိုတည်ယူပို့ဆောင်စဉ်မှာကင်တွယ်ခဲ့တဲ့စစ်ဖက်အရာရှိတိုင်းဟာလအနှဲငယ်အတွင်းမှာတိတာထင်ရှားတဲ့ကိုရဲကိုရာကြေကွဲစရာဖြစ်ဆိုးတွေကြုံတွေ့ခဲ့ရတယ်လို့ဆိုပါတယ်။ဟင်မလာရဲ့အမှောင်ကဘာကကံမလော့ဘလက်ကံမလို့လို့တင်စားခေါ်ဝေါ်တဲ့ဝီဝေစပတ်တရဲတိုက်ဟာ SS တပ်ဖွဲ့ရဲ့အမှောင်လောကဆိုင်ရာဗဟိုဌာနချုပ်ဖြစ်လာခဲ့ပါတယ်။စစ်ပြီးနောက်မှာတော့ဒီရဲတိုက်ကိုရည်ရွယ်ချက်အမျိုးမျိုးနဲ့ပြန်လည်အသုံးပြုခဲ့ပေမဲ့နေထိုင်သူတွေကတဘာဝလွန်နှောက်ယှက်မှုတွေကိုတောက်လျှောက်သတင်းပို့ခဲ့ကြပါတယ်။မီးတွေကအလိုလိုပွင့်လိုက်ပိတ်လိုက်ဖြစ်တာအချို့အခန်းတွေမှာအပူချိန်ကတိတိတတ်တာကျဆင်းသွားတာပြီးတော့အမှောင်လောကအစီရင်တွေကျင်းပခဲ့တဲ့နေရာတွေမှာလူတွေကကိုလက်မအီမတာခံစားရတာတို့ဖြစ်ပေါ်တယ်လို့ဆိုကြပါတယ်။ထိတ်လန့်စရာအကောင်းဆုံးကတော့ကျိန်စာသင့်နေပုံရတဲ့နာဇီနဲ့ပတ်သက်တဲ့အမှောင်လောကဆိုင်ရာရှေးဟောင်းပစ္စည်းတွေအကြောင်းပါ။နာဇီအခမ်းအနားသုံးပစ္စည်းတွေကိုအမတ်တရပစ္စည်းအဖြစ်စုဆောင်းခဲ့တဲ့စစ်ဘက်ဝန်ထမ်းတွေဟာကန်ဆိုးမှုမှောင်ကြတာကျန်းမာရေးပြဿနာဖြစ်တာတွေနဲ့မိသားစုကြေကွဲစရာအဖြစ်ဆိုးတွေကိုမကြာခဏကြုံတွေ့ရတယ်လို့ဆိုပါတယ်။ဒီဖြစ်စဉ်တွေဟာဖြစ်များလွန်းလို့စစ်ပြန်တချို့ဟာသူတို့ယုံကြည်နေတဲ့တဘာဝလွန်ကျိန်စာတွေကိုချိုးဖျက်ဖို့အတွက်ပစ္စည်းတွေကိုဂျာမနီကိုပြန်ပေးတာဒါမှမဟုတ်ပြတိုက်တွေကိုလှူဒန်းတာတွေတောင်ပြုလုပ်ခဲ့ကြရပါတယ်။အပိုင်းနဲ့တရေချောက်လန့်ခြင်းများနဲ့ကျိန်စာသည့်နေရာများဒုတိယကမ္ဘာစစ်ရဲ့တဘာဝလွန်ဖြစ်ရပ်တွေနဲ့တရေသစ်စေဇလန်းတွေထဲမှာအဆိုးရွားဆုံးကတော့ဟစ်တလာရဲ့တောင်ပေါ်ဆန်အိမ်ဖြစ်တဲ့ Baftas Garden က Ekenet လင်းယုံဆန်အိမ်ပဲဖြစ်ပါတယ်။စစ်ကြီးပြီးတဲ့နောက်အဲ့ဒီအဆောက်အုံကိုသိမ်းပိုက်ခဲ့တဲ့မဟာမိတ်စစ်သားတွေဟာမလုံခြုံတဲ့ခံစားရမှုရှင်းပြလို့မရတဲ့အတန်တွေနဲ့တစုံတစ်ယောက်ကစောင့်ကြည့်နေသလိုခံစားရမှုတွေအကြောင်းသတင်းပို့ခဲ့ကြပါတယ်။အများစုကအဆောက်အုံထဲမှာတယောက်တည်းအိပ်စက်ဖို့ညှင်းဆန်ခဲ့ကြပါတယ်။ဒေသခံတွေကတော့ဒီတောင်ကြီးကိုယ်တိုင်ကကျိန်စာသင့်နေတယ်လို့ဆိုကြပြီးစစ်အတွင်းနဲ့စစ်ပြီးကာလတွေမှာဒီနေရာမှာထူးထူးခြားခြားများပြားလာတဲ့မတော်တဆမှုတွေနဲ့တေဆုံးမှုတွေကိုထောက်ပြခဲ့ကြပါတယ်။ပစိဖိတ်ဒေသမှာတော့36ရက်ကြာတိုက်ပွဲဖြစ်ပွားပြီးစစ်သား2000ခွဲကျော်တေဆုံးခဲ့တဲ့အီဝိုကြီးမားကျွန်းဟာမရေမတွက်နိုင်တဲ့တဘာဝလွန်ဖြစ်ရပ်တွေအကြောင်းပြောဆောင်မှတ်ပြုခဲ့ရပါတယ်။ထိမ်းမှတ်အခမ်းအနားတွေအတွက်ကျွန်းပေါ်ကိုပြန်လာတဲ့စစ်ပြန်တွေဟာအဝေးကတနက်တန်တွေကြားရတာ
စစ်ယူနီဖောင်းဝတ်ပုံရိပ်တွေမြင်တွေ့ရတာနဲ့အချို့နေရာတွေမှာအလွန်မင်းဝမ်းနည်းကြေကွဲရတဲ့ခံစားမှုတွေကြုံတွေ့ရတယ်လို့မကြာခဏပြောဆိုကြပါတယ်။ဂျပန်အာဏာပိုင်တွေကဖြစ်ရပ်ပေါင်းများစွာကိုမှတ်တမ်းတင်ထားပြီးကျွန်းပေါ်ကဝိညာဉ်လောကဆိုင်ရာနှောင့်ယှက်မှုများကိုကင်တွယ်ဖြေရှင်းဖို့အတွက်ဒီချလုပ်ထုံးလုပ်နည်းတွေတောင်ချမှတ်ထားကြရပါတယ်။အချောက်အလန့်ဆုံးကတော့ရခင်ချွေးတက်စခန်းတွေကနေရလာတဲ့သတင်းတွေပါ။အော်စဝစ်ဘီယာကေနောင်းမှာညဘက်လုံခြုံရေးအဆောင်တွေဟာဆယ်စုနှစ်များစွာအတွင်းဖြစ်ရပ်ပေါင်းထောင်ချီကိုမှတ်တမ်းတင်ခဲ့ပါတယ်။ဘာသာစကားမျိုးစုံနဲ့ပြောဆိုနေတဲ့လူမမြင်ရတဲ့အတန်တွေတန်းလျားတွေထဲမှာလမ်းလျှောက်နေတဲ့ပုံရိပ်တွေနဲ့ကြောင်းရင်းမရှိဘဲချို့ယွင်းသွားတဲ့လျှက်စစ်ပစ္စည်းတွေလည်းပါဝင်ပါတယ်။ဒီဖြစ်စဉ်တွေဟာဖြစ်များလွန်းလို့အသေးစိတ်ဖြစ်ရပ်မှတ်တမ်းတွေထိမ့်သိမ်းထားပေမဲ့အများပြည်သူကိုတော့ရှားရှားပါးပါးတစ်ခါတရံမှသာအသိပေးလေးရှိပါတယ်။နော်မန်ဒီကမ်းခြေတွေကတော့နောက်တစ်မျိုးခြောက်လန့်တာပါ။ဒီဒေးနှစ်ပတ်လည်နေ့တိုင်းမှာဒေသခံတွေဟာအယုံမတက်ခင်ချိန်တွေမှာကမ်းခြေစီချင်းကပ်လာတဲ့တစေကမ်းတက်ရည်ရင်တွေကိုမြင်တွေ့ရတယ်လို့ဆိုကြပါတယ်။ဒီပုံရိပ်တွေဟာသေးစိတ်လွန်းလို့ကမ်းခြေဆောင်တက်ဖွဲ့တွေကိုတောင်စုံစမ်းစစ်ဆေးဖို့စေလွှတ်ခဲ့ရပါတယ်။သူတို့ရောက်သွားတဲ့အချိန်မှာတော့မျက်မြင်သက်သေတွေကမဟာမိတ်တပ်တွေတမိုင်းဝင်ထိုးစစ်ဆင်နေတာကိုမြင်ရတယ်လို့စိန်ဆိုပြီးပြောခဲ့တဲ့နေရာမှာဘာမှမရှိတဲ့ပင်လယ်ပြင်ကြီးကိုသာတွေ့ခဲ့ရပါတယ်။အပိုင်း3တစေတက်မတော်တွေနဲ့ဝိညာဉ်စစ်တီများဒုတိယကမ္ဘာစစ်ရဲ့တဘာဝလုံးဖြစ်ရပ်တွေထဲမှာတရေတစေတက်မတော်တွေနဲ့ဝိညာဉ်စစ်တီတွေအကြောင်းတော့စက်တိထောက်ွယ်ကောင်းတာမရှိတော့ပါဘူး။ဒါတွေဟာယုံနှန်းပုံပြင်တွေမဟုတ်ပါဘူးနော်။ယုံကြည်ရတဲ့စစ်ဖက်အရာရှိတွေစီကမှတ်တမ်းတင်ထားတဲ့အထောက်အထားတွေဖြစ်ပြီးဒီနေ့အထိသူတေသီတွေကိုအခေရှာရခက်စေတုံးပါ။အကျော်ကြားဆုံးဖြစ်ရပ်ကတော့1942ခုနှစ်ကအင်္ဂလန်နိုင်ငံအချေအနီးမှာဖြစ်ပွားခဲ့တာပါ။ဒေသခံတွေနဲ့မျိုးစောင့်တပ်ဖွဲ့ဝင်တွေက1642ခုနှစ်ကဖြစ်ပွားခဲ့တဲ့HK တိုက်ပွဲကိုထပ်ခါတိုက်ခိုက်နေတဲ့ကြီးမားလာတဲ့ဝိညာဉ်တပ်မတော်ကြီးကိုမြင်တွေ့ခဲ့ရတယ်လို့ဆိုပါတယ်။ဒါပေမဲ့သူတို့ဟာပြည်ရင်းစစ်ခေတ်ကတစေတွေကြီးပဲမဟုတ်ပါဘူး။မျက်မြင်သက်သေတွေရဲ့အဆိုအရသမိုင်းဝင်တစေတွေနဲ့အတူဒုတိယကမ္ဘာစစ်ခေတ်ယူနီဖောင်းကိုခေတ်သစ်စစ်သည်တွေပါချီတက်တိုက်ခိုက်နေတာကိုမြင်ခဲ့ရတယ်လို့ဆိုပါတယ်။ဒီလိုမြင်တွေ့ရမှုတွေဟာမကြာခဏဖြစ်လွန်းလို့စစ်ဖက်ရုံးချုပ်ကတရားဝင်စုံစမ်းစစ်ဆေးမှုတစ်ခုတောင်ပြုလုပ်ခဲ့ရပါတယ်။မြောက်အာဖရိကမှာတော့မောင်ဂိုမာရီရဲ့အမှတ်၈တပ်မတော်ဟာအလားတူထူးခြားတဲ့အရာတစ်ခုကိုကြုံတွေ့ခဲ့ရပါတယ်။တင်ကားတပ်ဖွဲ့ဝင်အများပြားဟာရက်နှင်းငယ်အကြာကကြာဆုံးပျက်စီးသွားပြီဖြစ်တဲ့တပ်ဖွဲ့တွေစီကရေဒီယိုဆက်သွယ်မှုတွေရရှိခဲ့တယ်လို့ဆိုပါတယ်။ပြေဆုံးသွားတဲ့ရဲဘော်တွေရဲ့အတန်တွေဟာစူညံတန်တွေကြားကထွက်ပေါ်လာပြီးရန်သူတပ်တည်နေရာတွေကိုသတိပေးတာနောက်ပိုင်းမှာအမှန်တကယ်ကိုဖြစ်လာတဲ့နီးပြူဟာဆိုင်ရာအချက်လက်တွေပေးတာမျိုးတွေလုပ်ခဲ့ပါတယ်။ဒီဖြစ်စဉ်ဟာအဖြစ်များလွန်းလို့တပ်ဖွဲ့ဝင်တွေကြားမှာဒီဆက်သွယ်မှုတွေကိုတစေကွန်ရက်လို့ဆိုတဲ့နာမည်ပြောင်းတောင်ပေးခဲ့ရပါတယ်။ကြောက်မက်ဖွယ်ကောင်းဆုံးကတော့ချွေးတက်စခန်းတွေကိုလွမြောက်အောင်ကူညီခဲ့ရတဲ့တပ်သားတွေရဲ့ပြောဆိုချက်တွေပါ။မဟာမိတ်တပ်တွေဟာဘာဂန်ဘယ်ဆင်နဲ့ဒါကောင်းလိုချွေးတက်စခန်းနေရာတွေကိုဝင်ရောက်သိမ်းပိုက်တဲ့အခါစစ်သားတွေဟာစခန်းတွေထဲမှာလမ်းလျှောက်နေတဲ့ပိန်နီချီနဲ့နေတဲ့လူလန်းကြီးတွေကိုမကြာခဏမြင်တွေ့ခဲ့ရပြီးအနားကပ်လိုက်တဲ့အခါမှာတော့ပျောက်ကွယ်သွားတယ်လို့ဆိုပါတယ်။ဒီလိုမြင်တွေ့ရမှုတွေဟာမကြာခဏဖြစ်လွန်းလို့တပ်ဖွဲ့ဝင်အများပြားဟာသူတို့မြင်တွေ့နေရတာကိုမယုံနိုင်တော့အောင်ဖြစ်ပြီးနောက်ဆုံးမှာဒီဖြစ်စဉ်တွေကိုသတင်းတောင်မပို့တော့ပါဘူး။စစ်ကြီးပြီးဆုံးသွားတာနှစ်ပေါင်းများစွာကြာခဲ့ပြီဖြစ်ပေမဲ့ဒီဇလန်းတွေကကျမတို့ကိုဆက်လက်ပြီးစဉ်းစားတွေးတောစရာတွေကိုပေးနေစေပါဒီဖြစ်ပျက်တွေကဒုတိယကမ္ဘာစစ်ဆိုတာနေဆွဲတွေတိုက်ပွဲတွေနဲ့တေဆုံးမှုတွေရဲ့အကြောင်းသက်မဟုတ်ပဲမဖြစ်နိုင်တဲ့အံ့ဖွယ်အကြောင်းအရာတွေကကျမတို့ကဘာတဲကိုထိုးပေါက်ဝင်ရောက်လာတဲ့အခိုက်အတန့်တွေအပါအဝင်လူသားတွေရဲ့စူးစမ်းလိုစိတ်နဲ့ဖြေရှာခြင်းစိတ်တွေကိုပါလှုံ့ဆော်ပေးနေပြန်ပါတယ်။တင်ရောဘလို့ထင်ပါသလဲဒါတွေဟာတကယ်အံ့ဖွယ်တစေတရဲနဲ့အမှောင်လောကရဲ့ဖြစ်ရပ်တွေလားဒါမှမဟုတ်သိပ္ပံပညာကဒီတဘာဝလုံးဖြစ်ရပ်တွေကိုရှင်းပြနိုင်မလား။တဲ့မြင်တွေကိုကိုမှတ်မှာမျှဝေခဲ့ပါဦး။သမိုင်းရဲ့အလျှို့ဝှက်ဆုံးအကြောင်းအရာတွေကနေဒီလိုမယုံနိုင်စရာဇာတ်လမ်းတွေကိုထပ်မံကြည့်ရှုဖို့အတွက် subscribe လုပ်ထားဖို့မမေ့နဲ့နော်။နောက်ဗီဒီယိုမှာပြန်တွေ့ကြမယ်။ကျေးဇူးတင်ပါတယ်။